သောဗျာရဲ့တရားတော်များဖြင့်စိတ်ကိုစေကြောကြရတယ်စိတ်ကိုစေကြောဖို့ဆိုတာလေဒီစိတ်ကအာယုံဝိထုတို့ကိုအကြောင်းပြုပြီးတော့ဖြစ်တယ်ဖြစ်တဲ့နေရာမှာဘာတွေကိုအာယုံပြုကြသလဲမျက်စိနဲ့မြင်ရတဲ့အဆင်းတွေကိုအာယုံပြုကြတယ်နားနဲ့အသံကိုအာယုံပြုကြတယ်နှာခေါင်းရှိတော့အနံ့ကိုအာယုံပြုကြတယ်ရှားရှိတော့အရသာကိုအာယုံပြုကြတယ်ခန္ဓာကိုယ်ရှိတော့အထည်တွေကိုအာယုံပြုကြတယ်စိတ်ရှိနေတော့လဲအတွေ့အကြံတွေကိုအာယုံပြုကြတယ်ဒီအာယုံတရားတွေကိုအာယုံပြုပြီးတော့စိတ်တွေဖြစ်တယ်အရိမမအတိမဟန္တာယုံဆိုပြီးတော့စိတ်ဝိသီစဉ်ဖြစ်တဲ့နေရာမှာစိတ်တခဏအများဆုံးဖြစ်တဲ့ဝိသီနဲ့ရှင်းပြမယ်အစင်းရူပါယုံကိုမျက်စိနဲ့ကြည့်လိုက်တယ်ကြည့်လိုက်တဲ့အချိန်မှာအဲ့ဒီရူပါယုံရဲ့သက္ခုပတာရရဲ့သူတို့နှစ်ခုဥပတ်သွားတယ်လို့ခေါ်တယ်မြင်ရတဲ့အစင်းရဲ့ကိုယ့်ရဲ့မျက်စိရဲ့မျက်စိကအကြည်တက်ရုပ်ရယ်သူတို့ဥပတ်သွားတယ်သူတို့နှစ်ခုဥပတ်သွားတဲ့အချိန်မှာဘဝင်တစ်ချက်အာယုံမထင်ပဲနဲ့လွန်သွားတယ်အဲ့လိုအတီတဘဝင်တစ်ချက်လွန်သွားပြီးတဲ့အချိန်မှာဘဝင်လှုပ်တယ်ဘဝင်ဆိုတဲ့စိတ်တွေကကံကမ္မနမိတ်ဂတိနမိတ်တို့ကိုအာယုံပြုတယ်အဲ့ဒါကိုအာယုံပြုနေရင်နဲ့ရူပါယုံကထင်လာရောအစင်းအထင်လာတဲ့အခါကျတော့ဘဝင်စိတ်ကငကိုအာယုံကိုပဲအာယုံပြုရမလားအခုထင်လာတဲ့အစင်းကိုအာယုံပြုရမလားဆိုပြီးတော့ဘဝင်စိတ်လှုပ်သွားတယ်အဲ့ဒီလှုပ်သွားပြီးတော့မှဒီဘဝင်စိတ်ကိုဖြတ်ချလိုက်တယ်ဘဝင်ကိုပစ္စေတာလို့ခေါ်တယ်ဖြတ်ချလိုက်ပြီးတော့အစင်းကိုအာယုံပြုပြီးတော့ပဲစင်ကျင်တဲ့စိတ်ဖြစ်တယ်ပင်စားတော်တော်ဝိဇံသင်ကျင်တဲ့စိတ်ဖြစ်ပြီးတဲ့အခါအစင်းဆိုတော့မြင်တာကိုသိတဲ့မြင်သိစိတ်လိုက်ဖြစ်တယ်။မြင်သိစိတ်ဖြစ်ပြီးတဲ့နောက်မှာအဲ့ဒီအစင်းရူပါယုံကိုပဲလက်ခံတဲ့အာယုံလက်ခံစိတ်နံပါတ်၄ဆိုင်စိတ်ဖြစ်တယ်။အာယုံကိုလက်ခံပြီးတဲ့အခါမှာဒီအာယုံကိုပဲစုံစမ်းတဲ့တန်တိရဏစိတ်ဖြစ်တယ်။စုံစမ်းပြီးတော့မှကြိုက်စရာကောင်းရင်လည်းကြိုက်စရာကောင်းတဲ့အစင်းကြိုက်စရာမကောင်းရင်လည်းမုန်းစရာကောင်းတယ်ဆိုပြီးတော့အစင်းကိုကြည့်ပြီးတော့ဆုံးဖြတ်တဲ့ဝုဒ္ဓောစိတ်ဖြစ်သွားရုံအာယုံကိုဆုံးဖြတ်လိုက်ပြီးတော့ကြံ့ရင်လည်းကြိုက်သလိုသူမဟုတ်ကောင်းသောနှလုံးသွင်းခြင်းတင့်တယ်သောနှလုံးသွင်းခြင်းပါထားမယ်ဆိုရင်အာယုံဆုံးဖြတ်ပြီးတာနဲ့ဇောခုနှစ်ချိန်ကြာကိုယ်ကဘုရားဂုံတော်ကိုအာယုံပြုတာမျိုးသူမဟုတ်အစင်းဆိုတော့မြတ်စွာဘုရားရုပ်ပွားတော်ကြီးကိုကြည်ပြီးတော့ဖြစ်တဲ့အချိန်မှာကုသိုလ်ဇောတွေခုနှစ်ကြိမ်ဇောမယ်အဲ့ဒီကုသိုလ်ဇောတွေခုနှစ်ကြိမ်လဲဇောပြီးရောဒီဘုရားအာယုံကိုပဲဆက်ပြီးတော့ယူတဲ့စိတ်နှစ်ကြိမ်ဖြစ်တယ်တရားယုံစိတ်လို့ခေါ်တယ်တရားယုံဆိုတာတံအာရမဏထိုအာယုံကိုပဲပြန်ယူတဲ့စိတ်ကိုပြောတာကုသိုလ်ဇောလေးခုနှစ်ကြိမ်လဲဇောပြီးရောဒီကုသိုလ်သောစောစေသောမြတ်စွာဘုရားရဲ့ရုပ်အစင်းရူပကာယကိုပဲပြန်အာယုံပြုနေတဲ့စိတ်နှစ်ကြိမ်ဖြစ်တယ်။အဲ့ဒီနောက်မှာဘဝင်နှစ်ကြိမ်ကြပြီးတော့ဝိသီစိတ်အစင်းတစ်ခုကုန်သွားတယ်။အဲ့လိုကုန်သွားတယ်ဆိုတဲ့အခါမှာအခုကုသိုလ်ဖြစ်တာကိုပြောတာ။အကုသိုလ်ဖြစ်ပြီးဟဲ့ဆိုလဲဒီအတိုင်းပဲ။အစင်းကိုကြည့်လိုက်တယ်။အစင်းထင်လာတယ်ထင်လာတော့ပထမဘဝင်တစ်ချက်မှာဒီအစင်းကသူအာယုံမပြုတ်ဘူးအဲ့တော့ဘဝင်တစ်ချက်လွန်တယ်အတ္တိဒဘဝင်တစ်ချက်လွန်သွားပြီးတော့ဒီဘဝင်ကကံကမ္မနမိတ်ဂတိနမိတ်ကိုအာယုံပြုတ်နေတာအစင်းကိုအာယုံမပြုတ်သေးဘူးအစင်းလည်းထင်လာရောဒီအစင်းကိုအာယုံပြုတ်ရမလားငကိုအာယုံကိုပဲအာယုံပြုတ်ရမလားဆိုပြီးဘဝင်စိတ်ကလှုပ်သွားတယ်အဲ့ဒီလိုလှုပ်သွားပြီးတော့အစင်းကိုအာယုံပြုတ်တော့မယ်ဆိုပြီးတော့ဘဝင်ကိုဖြတ်ချလိုက်
ိုင်မှာအစင်းအာယုံပြုတ်ပြီးတော့စင်ကြင်တဲ့စိတ်ပေါ်လာတယ်ဒီစင်ကြင်တဲ့စိတ်ပေါ်တဲ့ကောစိတ်တစ်ခုဖြစ်လို့ရှိရင်ဖတ်တာဝေဒနာတင်ညာစေရနာဧကကတာဇီဝိတ္တတေမနတိကာရဆိုတဲ့စေတသိက်ခုနှစ်ပါးကဘယ်စိတ်ဖြစ်ဖြစ်ပေါ်တာဆိုတော့နှလုံးသွင်းခြင်းကပါနေတယ်အဲ့ဒီနှလုံးသွင်းမှုကသူကမသိမတင်နှလုံးသွင်းထင်လာတဲ့အာယုံကကိုမုန်းတဲ့သူရဲ့အာယုံဖြစ်မုန်းတဲ့သူကိုမြင်ပြီးတော့အာယုံကိုဆင်ခြင်လိုက်တယ်နှလုံးသွင်းကတော့မသိမတင်ဖြစ်နေပြီးတော့မြင်သိစိတ်ဖြစ်သွားတယ်မြင်သိစိတ်ဖြစ်သွားပြီးတော့မြင်မှန်းသိလိုက်ပြီဒီတော့ကိုမုန်းတဲ့သူရဲ့အစင်းအာယုံကိုပဲလက်ခံလိုက်တဲ့စိတ်တံပတိဆိုင်စိတ်ဖြစ်တယ်ပြီးတော့အဲ့ဒီအာယုံကိုပဲစုံစမ်းတာစုံစမ်းတဲ့တန်တိရဏစိတ်ဖြစ်တယ်ပြီးတော့မှငါမုန်းတဲ့သူပဲဆိုပြီးတော့ဆုံးဖြတ်ချက်ချလိုက်ဟိုတော်စိတ်ဖြစ်ပြီးတော့အာဟုတော်တွေဖြစ်ကုန်အာဟုတော်သောခုနှစ်ကြိမ်စောရောအာဟုတော်သောခုနှစ်ကြိမ်လဲစောပြီးရောသူကဒီကုမုံတဲ့သူအာယုံကိုပဲပြန်ပြီးအာယုံပြုတ်နေတဲ့စိတ်နှစ်ချိန်ဖြစ်ပြီးတော့ဘဝင်နှစ်ချိန်ကြာပြီးဝိတိစိတ်အစဉ်တစ်ခုကုန်သွားတယ်အဲ့ဒီလိုမျိုးကုသိုလ်ဖြစ်ပုံအကုသိုလ်ဖြစ်ပုံကိုအချင်းချုပ်ပေါ့ဒီလောက်နားလည်ထားအဲ့လိုအချင်းချုပ်နားလည်ထားပြီးတဲ့အခါမှာစိတ်တွေဟာဒီလိုဖြစ်သွားတာပါလားပြီးတော့ချုပ်သွားကြတယ်လို့အခုလိုသိရတယ်ဘဝင်စိတ်ဆိုတာကိုလည်းနားလည်လိုက်ရတယ်။ဘဝင်စိတ်ကကုသိုလ်လည်းမဟုတ်ဘူးအကုသိုလ်လည်းမဟုတ်ဘူး။ကိုပဋိသင်္ဍေနေလာတော့ကပါလာတဲ့စိတ်။အဲ့ဒီစိတ်နဲ့ကံကမ္မနမိတ်ကတိနမိတ်ကိုပဲအာယုံပြုတ်ပြီးတော့အိပ်ပျော်နေတဲ့အချိန်တွေမှာမေ့နေတဲ့အချိန်တွေမှာအခုလိုဝိတိစိတ်ဆုံးတဲ့အချိန်စာကံဒီအချိန်အဲ့ဒီအချိန်တွေမှာဘဝင်စိတ်တွေဖြစ်တယ်ဒီဘဝင်စိတ်ကကံကမ္မနမိတ်ကတိနမိတ်ဓာတ်တွေကိုပဲအာယုံပြူတယ်အဲ့ဒီဓာတ်တွေကဖောက်ဖောက်ပြီးတော့အစင်းထင်ရှားတော့အစင်းကိုအာယုံပြူတယ်အတန်ထင်ရှားတော့အတန်ကိုအာယုံပြူတယ်အနံ့ထင်ရှားတော့အနံ့ကိုအာယုံပြူတယ်အရတာထင်ရှားတော့အရတာကိုအာယုံပြူတယ်အထီးအတွေ့ကထင်ရှားတော့အထီးအတွေ့ကိုအာယုံပြူတယ်အတွေ့ကထင်ရှားရင်အတွေးကိုအာယုံပြုတ်လေအာယုံတွေအမျိုးမျိုးကွဲပြားသလိုသိစိတ်ကလည်းအမျိုးမျိုးကွဲပြားတယ်မြင်တာကိုသိရင်မြင်သိစိတ်ဖြစ်တယ်အဲ့ဒီမြင်သိစိတ်မှာကုသိုလ်အကုသိုလ်မဖြစ်သေးဘူးမြင်သိစိတ်တို့ဟာဝိပဿစိတ်တို့သာဖြစ်ကြတယ်အကျိုးစိတ်တွေကောင်းတဲ့အာယုံကိုမြင်တယ်ဆိုရင်ဒါကုသိုလ်အကျိုးပေးမြင်သိစိတ်မကောင်းတဲ့အာယုံကိုမြင်ပြီးဆိုရင်အကုသိုလ်အကျိုးပေးအကုသလဝိပဿိလို့ခေါ်တယ်အကုသိုလ်အကျိုးပေးမြင်သိစိတ်မြင်တာတော့မှကုသိုလ်အကျိုးပေးစိတ်ရှိတယ်အကုသိုလ်အကျိုးပေးစိတ်ရှိတယ်အဲ့ဒါကိုပဲမြင်သိစိတ်တစုံစက္ခုဝိညာဉ်တွဲလို့ခေါ်တယ်အာယုံကိုဆင်ကျင်ပြီးတဲ့နောက်မှာအတန်ဆိုရင်လည်းပဲအဲ့အတန်ကိုကြားလိုက်တဲ့အချိန်မှာကြားသိစိတ်ဖြစ်တယ်ကြားသိစိတ်ကလည်းအခုလိုတရားအတန်ကိုယ်ကိုစိတ်ချမ်းသာစေတဲ့အတန်ကုသိုလ်ဖြစ်စေတဲ့အတန်ဆိုလို့ရှိရင်ကုသိုလ်အကျိုးပေးဇာတိစိတ်ဖြစ်တယ်အဲ့ဒါကုသိုလ်အကုသိုလ်တော့မဟုတ်သေးဘူးအကျိုးပေးစိတ်ဝိပဿစိတ်တွေသာရှိသေးတယ်ဇာတိနေယုံနဲ့အကုသိုလ်မဖြစ်သေးဘူးအဲ့လိုဖြစ်နေရင်ကနေကိုမကြိုက်တဲ့အတန်ကြားတဲ့အခါကျတော့အဲ့ဒီမှာအကုသိုလ်အကျိုးပေးတဲ့ဇာတိစိတ်ပဲဖြစ်သေးတာသူသည်ကုသိုလ်လည်းမဟုတ်သေးဘူးအကုသိုလ်လည်းမဟုတ်သေးဘူးအကျိုးပေးစိတ်ဝိပဿစိတ်သာဖြစ်သေးတယ်ပြီးတော့ဝေဒနာအားဖြင့်ဆိုလဲမြင်သိစိတ်တို့ဈာတိစိတ်တို့မှာသူတို့ဟာဥပိ္ပခဝေဒနာသာဖြစ်နေကြစိတ်ချမ်းသာခြင်းလည်းမရှိဘူးစိတ်ဆင်းရဲခြင်းလည်းမရှိဘူးမြင်တာကိုတည်ယုံပဲဖြစ်သေးတယ်အဲ့ဒီလိုမျိုးနဲ့အနံ့ဆိုလဲဒီအတိုင်းပဲကုသိုလ်အကျိုးပေးစိတ်ကောင်းတဲ့အနံ့လေးတွေကိုကြိုက်တဲ့အနံ့လေးတွေဆိုရင်မကောင်းတဲ့အနံ့ဆိုရင်အကုသိုလ်အကျိုးပေးတဲ့စိတ်ဝိပဿစိတ်တွေပဲရှိသေးတယ်။အာယုံကတော့အနံ့ကိုအာယုံယူထားတယ်။အယတာလည်းဒီအတိုင်းပဲ။အယတာသိစိတ်ကလည်းနှမျိုးရှိတယ်။အယတာသိစိတ်နှမျိုးကလည်းပဲကုသိုလ်အကျိုးပေးစိတ်ကကိုစားကြတဲ့အယတာလေးတွေရတယ်။အဲ့ဒီအချိန်မှဖြစ်တယ်။အ
အကုသိုလ်အကျိုးပေးစိတ်ကကိုမကြိုက်တဲ့အရာသားတွေကိုတည်တဲ့အချိန်မှာဖြစ်တယ်။အဲတော့အရာသားကိုတည်နေတဲ့အချိန်မှာလည်းအကျိုးပေးစိတ်ပဲဖြစ်နေတာ။ကုသိုလ်အကျိုးပေးနဲ့အကုသိုလ်အကျိုးပေးဆိုပြီးတော့နှစ်မျိုးပဲကွဲတာ။အဲတော့အရာသားတည်စိတ်ဖြစ်ထိတွေ့တဲ့အချိန်မှာလည်းဒီအတိုင်းပဲအဝိစာဝတ်တဲ့အခါပဲဖြစ်ဖြစ်ထိုင်တဲ့အခါပဲဖြစ်ဖြစ်တစ်ခုခုနဲ့ထိအဲ့ဒီအချိန်မှာတတ်တောင်တတ်တာနှစ်သက်တဲ့အထီးအတွေ့လေးနဲ့ထည့်ရင်ကုသိုလ်အကျိုးပေးထီးသီးစိတ်ဖြစ်ကိုမကြိုက်တဲ့ကြံတန်းသောအဝေအစားကြံတန်းသောအထီးအတွေ့နဲ့ထည့်တဲ့အချိန်မှာအဲ့ဒါအာကုသိုလ်အကျိုးပေးထီးသီးစိတ်ဖြစ်အဲ့ဒီအချိန်ထီလဲဝိပဿစိတ်တွေပဲရှိသေးတယ်ကုသိုလ်အာကုသိုလ်မဖြစ်သေးဘူးအဲ့ဒီလိုနဲ့ထီးသီးစိတ်ဖြစ်ပြီးတော့အဲ့ဒီထီးသီးစိတ်ဖြစ်တဲ့အချိန်မှာကြတော့ကောင်းတာနဲ့ထီလို့ရှိရင်သူကဒုက္ခဝေဒနာဖြစ်တယ်။မကောင်းတာတွေနဲ့ထီတဲ့အချိန်မှာဒုက္ခဝေဒနာဖြစ်တယ်။အဲ့တော့သူတို့နှစ်ခုကတော့ခံစားမှုတွေကွဲလာတယ်။ဒါပေမဲ့လည်းကုသိုလ်အကုသိုလ်မဖြစ်သေးဘူး။အကျိုးပေးစိတ်တွေပဲဖြစ်သေးတာ။အဲ့လိုမြင်သိစိတ်၊ကြားသိစိတ်၊နံသိစိတ်၊အယတာသိစိတ်၊ထီသိစိတ်ပြီးတော့တွေးတယ်။တွေးတဲ့တွေးသိစိတ်ကလည်းဒီအတိုင်းပဲ။အဲ့လိုမျိုးတွေးတဲ့အချိန်မှာကြတော့စိတ်ထဲမှာဖြစ်တဲ့မနောဒွါရဝေထီတွေနဲ့သူကဖြစ်လာလိမ့်မယ်။အဲ့လိုစိတ်တွေရှိနေတဲ့အချိန်မှာဓာတ်တွေကိုပဲတွေးပင်စဝိညာဉ်30သိစိတ်10ပါ။မြင်သိစိတ်က2ပါ။ကြားသိစိတ်က2ပါ။နံသိစိတ်က2ပါ။အယတာသိစိတ်က2ပါ။ထိသိစိတ်က2ပါဆိုပြီးထိတဲ့အထိအာယုန်တွေနဲ့ထိတဲ့အဲ့ဒီ10ပါးကိုဒါတိစိတ်10ပါးလို့ဒီလိုခေါ်တယ်တိစိတ်10ပါးလို့ခေါ်တာပြည့်တဲ့နောက်မှာတိပြည့်သွားရင်အာယုံကိုသူကလက်ခံမြင်တဲ့အဆင့်ကိုလက်ခံတယ်ကြားတဲ့အတန်ကိုလက်ခံတယ်ဆိုတော့အာယုံလက်ခံစိတ်ဖြစ်တယ်လက်ခံပြီးတော့သူကစုံစမ်းတယ်တန်တေရဏစိတ်ဖြစ်တယ်ဒီကိုမြင်တဲ့အာယုံသို့မဟုတ်ကြားတဲ့အာယုံကိုပဲစုံစမ်းနေတာပြီးတော့မှဝုတ်ထောဆုံးဖြတ်ချက်ချလိုက်တယ်ဆုံးဖြတ်ချက်ချလိုက်တယ်ဆိုတာဟုတ်ပြီအစင်းမှန်တယ်အစင်းကလည်းကိုမကြိုက်တဲ့အစင်းမှန်တယ်ဆိုဆုံးဖြတ်ချက်ချလိုက်ကြိုက်ရင်လည်းကြိုက်တဲ့အစင်းစသည်ဖြင့်ဆုံးဖြတ်ချက်ချပြီးတော့သူဆုံးဖြတ်ချက်ချလိုက်တဲ့အတိုင်းပဲကောင်းတယ်လို့ထင်ရင်ကြီးညိုစရာကောင်းတယ်အေးချမ်းစရာကောင်းတယ်လို့ထင်လိုက်တဲ့အချိန်မှာကုသိုလ်စောတွေစောအဲ့ဒီမှာမှချစ်စရာကောင်းတယ်တတ်မှတ်စရာကောင်းတယ်ဆိုပြီးတော့ဒီလိုဆုံးဖြတ်လိုက်ရင်တော့ဒီလိုနှလုံးသွင်းလိုက်ရင်တော့လောဘစောတွေအကုသိုလ်စောတွေစောမယ်အဲ့တော့ကမှမုန်းလိုက်တာဆိုရင်ဒေါသစောတွေစောလိမ့်မယ်ဒါကမှမနာလိုလိုက်တာဆိုရင်လည်းဒေါသစောတွေစောလိမ့်မယ်ကြည့်ရတာအမြင်ကတ်လိုက်တာဆိုရင်လည်းဆုံးဖြတ်ချက်ချပြတဲ့အချိန်မှာဒေါသစောတွေစောမယ်အဲ့ဒီလိုသွားတာအဲ့တော့ကုသိုလ်ကဘလိုမျိုးစောမလဲတတ်တာစိတ်အော်မြတ်စွာဘုရားကြီးညိုပဲကောင်းလိုက်တာအဲ့ဒီလိုနှလုံးသွင်းလိုက်တော့ကုသိုလ်စောတွေစောတယ် Now တရားအတန်လေးအကျိုးရှိလိုက်တာနှလုံးသွင်းလိုက်တော့အတန်နားထောင်ပြေးဆုံးဖြတ်ချက်လဲချပြေးသွားရောကုသိုလ်စောတွေစောတယ်အဲ့ဒီလိုကိုယ့်ကိုတတ်တာဖြစ်စေသောပီတိဖြစ်စေသောချမ်းသာမှုကိုဖြစ်စေသောအရာတွေကြတော့ဖရာအာယုံတရားအာယုံသံဃာအာယုံသမထအာယုံဝိပဿနာအာယုံစတဲ့တရားတွေနဲ့ပတ်သက်တဲ့အခါကုသိုလ်စောတွေစောတာအခုကတာမန်လူလောကမှာဖြစ်နေတာကြတော့မြင်တယ်မြင်ပြီးတော့အာယုံကိုသိတယ်လက်ခံလိုက်တယ်စုံစမ်းလိုက်တယ်ပြီးတော့ကောင်းဤမကောင်းဤဆုံးဖြတ်ချက်ချပလိုက်ပြီးတော့ကြက်ရင်လဲလောဘစောတွေစောတယ်မုံရင်ဒေါသစောတွေစောတယ်အဲ့မုံတဲ့နေရာမှာတော့မှပြင်းမာခြင်းစိတ်တွေဖြစ်လာပြီးဆိုဒေါသစောတွေစောတယ်စောကားခြင်းစိတ်တွေဖြစ်လာပြီးဆိုဒေါသစောတွေစောတယ်မနာလိုပြီးဆိုဒေါသစောတွေစောတယ်သူ့ကိုကြည့်ရတာအမြင်ကတ်တယ်ဆိုဒေါသစောတွေစောတယ်အဲ့ဒေါသတွေဖြစ်ပြီးဒီကိုမကြိုက်တဲ့အာယုံကိုပဲအာယုံပြုတ်တဲ့စိတ်နှစ်ကြိမ်ဖြစ်ပြီးတော့ဘဝနဲ့ချင်းဖြစ်ပြီးဝီထိစိတ်အစင်တစ်ခုချုပ်တာ
အဲ့ဒီလိုချုပ်ပြီးတော့မှအဲ့ဒီမှာအကုသို့ဖြစ်သွားတယ်ဆိုတော့ဖြစ်တာဖြစ်ပြီးနောက်တစ်ခါပြန်အာယုံယူတယ်နောက်တစ်ခါပြန်အာယုံယူပြီးတော့ပြန်ဆင်ခြင်းပြန်တယ်ပြန်ပြီးတော့သိပြန်တယ်ပြန်လက်ခံတယ်ပြန်စုံစမ်းတယ်ပြန်ပြီးဆုံးဖြတ်တယ်ဆုံးဖြတ်ချက်ချပြီးတော့ဩတကယ်ငါမုန်းတဲ့သူပဲဆိုပြီးဆုံးဖြတ်ချက်ချပြီးဒေါသစောတွေထပ်စောပြန်ပြီးရင်အဲ့ဒီအာယုံကိုပဲအာယုံပြုတ်တဲ့စိတ်နှစ်ချိန်ဖြစ်ပြီးဘဝင်နှစ်ချိန်ဖြစ်ပြီးတော့ဝီထိစိတ်အစဉ်တစ်ခုဆုံးသွားပြန်ရောအဲ့လိုဒေါသဖြင်းရင်ဖြင်းရင်ဖြင်းရင်နဲ့တရားအသိလေးဝင်လာလိုက်တာဝင်လာလိုက်တော့ဒေါသတိဒေါသအထံနာသာနာတိလောကီအချိုးလောကုတ္တရာအချိုးဘာကုန်မှမပေးဘူးဆင်ခြင်လိုက်ပြီးတော့မကောင်းတဲ့အာယုံကိုပဲကြည်နေတာမကောင်းတဲ့အာယုံကိုပဲကိုမကြိုက်တဲ့အာယုံကိုပဲသိနေပြီကိုမကြိုက်တဲ့အာယုံကိုပဲလက်ခံလိုက်တယ်ကိုမကြိုက်တဲ့အာယုံကိုပဲစုံစမ်းလိုက်တယ်အဲ့ကိုမကြိုက်တဲ့အာယုံကိုပဲမကြိုက်ဖို့ကောင်းတဲ့အာယုံကြိုက်เสียရမကောင်းသောအာယုံဆိုဆုံးဖြတ်လိုက်ပြီးပထမဇောမှာဒေါသဖြစ်ပထမဇောမှာလောဘဖြစ်စသည်ဖြင့်ပေါ့အာကုသဇောဖြစ်တဲ့အချိန်မှာအာကုသဖြစ်လိုက်တဲ့နဲ့တပြိုင်နက်ဝိပဿနာအမြဲပွားများနေတဲ့သူကဖြစ်လိုက်မှန်သိလိုက်တယ်အဲ့တော့သူကဒုတိယဇောအချိန်လဲရောက်ကုန်ပထမဇောဖြစ်တဲ့အချိန်မှာကိုအာကုသဖြစ်ပြီးဒုတိယဇောအချိန်မှာတတိပြန်ဝင်လိုက်တာအာကုသဖြစ်မှန်းသိလိုက်တဲ့အတွက်ကြောင့်အဲ့ဒါကိုကုသဖြစ်အောင်မမြဲဘူးပဲလို့ဆင်ခြင်လိုက်တဲ့အတွက်ကြောင့်မလို့အာကုသဖြစ်တာကမှနောက်ကျသေးတယ်ပယ်လိုက်တာကမြန်တယ်ဆိုတာဒုတိယဆုံးအချိန်မှာကုသပြန်ဆောသွားတယ်မမြဲဘူးမမြဲဘူးမမြဲဘူးလို့ဆင်ခြင်ပြီးတော့အဲ့ဒါကိုတခြားဒေသနာတစ်ခုမှာဘုရားရှင်ကိုတော်မြတ်တနေ့တာလုံးနေဘူးထဲမှာအပူခံထားတဲ့တန်တဲအိုးတွေကိုရေပောက်တစ်ပောက်ကျသွားတဲ့အချိန်မှာရေပောက်ကျတာကမှနောက်ကျအောင်မယ်အဲ့ဒီရေပောက်ကရှဲကနေပျောက်သွားတာကညံတယ်တဲ့အဲ့ဒီလိုမျိုးပဲဝိပဿနာအမြဲအားထုတ်နေတဲ့အတွက်ကြောင့်မလို့တတိတအားကောင်းနေတဲ့ယောဂီဟာတစ်ချက်တလေတတိလွတ်သွားမယ်တတိလွတ်တဲ့အတွက်ကြောင့်နှစ်သက်ဖွယ်မကောင်းတဲ့အာယုံကိုမြင်လိုက်ပြီးတော့အကုသို့ဒေါသသို့မဟုတ်လောဘအဲ့ဒီလိုဖြစ်လိုက်တဲ့ဥစ္စာဖြစ်မှန်းတန်းသိလိုက်တယ်သိလိုက်တော့လောဘဖြစ်တာကမှနောက်ကျသေးတယ်ပယ်လိုက်တာကမြန်တယ်ဒေါသဖြစ်တာကမှနောက်ကျသေးတယ်ပယ်လိုက်နိုင်တာကမြန်တယ်လို့ဟောတဲ့ဒေသနာမှာအထက်ကတာဖွင့်လိုက်တာဘယ်လိုမြန်တာလဲဆိုတော့ပထမဇောမှာအကုသို့ဖြစ်လိုက်ပေမဲ့ဖြစ်မှန်းသိပြီးတော့ဒုတိယဇောလဲရောက်ကုန်ပေးပြီးသွားပြီအဲ့တော့ကုသိုလ်ဇောပြန်ဆောသွားတယ်အဲ့ဒီလိုဟောတာဆိုတော့စိတ်တွေဖြစ်တာအဲ့ဒီလိုဖြစ်တာဒီလိုဖြစ်တော့တရားအထုတ်တဲ့သူဆိုတာကိုယ်စိတ်ကိုဆေးတော့ဒီလိုအာယုံပြုတ်ပြီးဒီလိုအကုသိုလ်ဖြစ်တာပါလားလို့သိပြီးတော့မသိတဲ့သူတွေရဲ့သဘောတဘာဝကိုလည်းသင်ခန်းစာယူရတယ်မသိတာမှဘလောက်တောင်မသိတယ်လဲဆိုရင်ကိုကိုကိုအာကုသို့တွေနှိမ့်ဆက်နေပါလားလို့ကိုမမြင်တာကိုတဲ့ตาရင်မနာလိုတာမနာလိုပြီးရင်မနာလိုရင်အဲ့ဒီမနာလိုစိတ်ကိုမနဲ့လည်းမနာလိုတယ်ညံ့နေလည်းမနာလိုတယ်အိတ်ခံနေလည်းမနာလိုတယ်သူ့အတန်ကြားရတာကိုမနာလိုတယ်သူ့တည်င်းကြားရတာကိုမနာလိုတာသူ့နဲ့ပတ်သက်တာဘာအာယုံရရမနာလိုတယ်မြင်ကိုမမြင်ခြင်းဘူးကြာကိုမကြားခြင်းဘူးဆိုအကုသို့ပွားနေတာစဉ်းစားကြည့်အကုသို့ဇောတွေစောနေတာပါလားလို့အဲ့တော့အဲ့ဒီလိုမနာလိုတဲ့သူတွေအတွက်ဆိုရင်တော့ဘာအကျိုးရှိလို့မနာလိုနေတာလဲကိုသူ့ကိုမနာလိုတဲ့အတွက်ကြောင့်ကိုလူနဲ့နိဗ္ဗာန်သုံးတန်ချမ်းသာရသလားကိုမနာလိုခံရတဲ့သူကတော့ထိုင်မနာလိုနေုံနဲ့ဟိုမှာအရက်ယော့သွားသလားအလုံးအထည်ယော့သွားသလားအိပ်ပြတ်သွားသလားကိုမနာလိုနေုံနဲ့မနာလိုခြင်းအပြင်တစ်ဖက်ကသူကတည်လည်းမတည်ဘူးအလုံးလည်းမရက်အရက်လည်းအလုံးလည်းမယော့အရက်လည်းမယော့အစာလည်းမပြတ်အိပ်လည်းမပြတ်ကိုသာဒီမှာအိပ်ပြတ်အစာပြတ်နဲ့သေတော့အပေကြမှာမနာလိုစိတ်မွေးနေတဲ့ကိုကိုတိုင်းသာအပေကြမှာကိုကိုကိုတူးဖြိုနေတဲ့သူသာဖြစ်တယ်အဲ့ဒီအာယုံကိုမယူတော့ဘဲနဲ့ကောင်းသောအာယုံပြောင်းပြီးတော့ယူလိုက်ပါလား
Go to it. Loloze, say chantame, ayongo yubala. Loloze, logi a joe, logo tara a joe. Pienya yajin ya, mayayan oxa ya. Erilo, logi a joe or to it. The cuckoo low like bala. A joe she de pawago, shantan like bala. Tamamaho, tayali, Saint Jambi, mamiebu, Saint Yede, a somiabu lo. Lakana tomba, tembudo. Ayon to cuckoo, tayashu like bala. Dilo Pisopan, D Minne, D Sakama, go to a Joshirago, Lona, Yetane, Pajang, Manaloni Rale, Manaloni Lu, Go Benenadwara, A good Lolose, Pyong Yong Lin Nilu Yayetane, Manalo Zi Mui Later Dwaja, Mapyong Nindora, Go Be, A good Lolose, E. Janjan Nilu Yayetane, Manalo Zi Mui Labudo, Pulong Nida, Go Go Dime. Komanalo de tu mam, pama mapiapu, a ele mapiapu, a sale mapiapu, a toale mapiapu, po biro down tota toade. Tu go goga, time analo nere a chema, tu ga gota, chelan, selan lautadoabi. Ero, tu go manama lo bene, go laya me chelango, sat laye, kaji paume. Go loya me a loco, ion sabi, sat loye, a lo pime. Go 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 bien biro, pu bienye. A man name Gangjuri Pipiro Mingalari Yau Labo, a coin a ye she a dane, Manalo Zene Gogo, do pure pite, do that pite. Aro Gosego goes him at Durebago, Biome, so yendo, Manalo Zig when I like dana de Pianet, Daya Saint Jenna Manalo Dabi, Manalo Zig Pipi, Manalo Zig Pipi, Manalo Zig di Mamiebe, Manalo Zig di Mamiebe, Manalo Zig di Mamiebe. Mapiao machin poa bele. Manalo se piao doa. Tugo manalo se asa. Tachado, yon nan dama, tenkara, ta kukuku, ayon pupiro. Arago mamiebe, lo, Saint Jenle. Miado a sandi mamiebe, pibi biatete. Chayado adnadi mamiebe, pibi biatete. Nane anandi mamiebe, pibi biatete. Mamiele zuataka, Saintele zuataka. A so me alis wataka, Mama Bainchalis wataka, Saint Jalay Lolose, Jan de Koye, Manalo say, Ying Dwabido, Ejan Dwalime, Taga, Kokoko, Keretu. Now, Chalu Piasi looked at Turene Patalo, Piome, Chalu Piasi looked at Sora, Koyaname, Neago, Tu and Lama Solo, Tugo, Shego, Tal Lalo, Maya Ango, Nilam, Amyomune. Gonta is a car, pure yedo lagong. Mahoma man does a carri, pure yedo lagong. Pielo piazi lopiate. Hello, Pielo piazi lopiato, tapatua, a coin lani piatuashar. Total lani paituashar. Ido, Tugo, total lani piazi doang. Piel lai lo. Tu ye, maho the dandy, pure lai lo. Tu a jo piatuare. Tu nama, tu mita sushire. Tu ye pawashire. Tu di equin yego, mayare a dwe, tu mitazu le toka yautuar. Tu di out head and mahobu, tu ye mitazuba, six in yejen, go sin yejen, lumu ye toka, siwa ye toka, a con yautuar. Diago toka be later, tu ne patate, pawenjen goba, toka yautuar zit eh. Arido, dilo tu miago, piasi yama, jinadetu. Piasi lailu, tapaka piasi duara, jinadala. Aritapatu, Piasi Dware Dwaja, Goga, Napi Yautuala. Tapatu, Piasi Dware Dwaja, Goa Nipan and Nidwa Yola. Aritapatu, Doka Yau, Six in Yajin, Go Sin Yajin Pillu. Yay, name Yakwa Nini Yarago, Sawin the La. Tapatu, Doka de Yau Nilu, Moji Chama Pi, Pawari, Pian Nirago, Nia, Jaya, Dini Yabudo. Ape the la. Below sing that sawin near the lay. Below sing that ape your near lay. Do me a doka yaw one da nilo, good day, boani da la. Elum, you pure name as solution, dog. Go go go, do pure need that to yaw da pite. Do me a go, doka yaw on low bima. Do me a woo, me ye jaw on low bima, tamenta look massage and bane. Do me a bawari, piasi doa bidoma.
ထမင်းစားရမယ်ဘဝကိုမပျော်ပါနဲ့ကိုရှာစားမယ်ထမင်းကိုတန့်တန့်စင်စင်နဲ့ရှာစားပါလူကိုလူလိုကိုချင်းစားပါကိုနဲ့ကိုချင်းစားပြီးတော့သူ့မှာဘဝရှိတယ်လို့ကိုမှလည်းဘဝရှိတယ်တစ်ဖက်ဘဝကိုနင်းချေပြီးတော့မှကိုဘဝကိုမတိဆောက်ပါနဲ့အဲ့ဒါကသူများကိုဖျက်ဆီးခြင်းတဲ့သူတွေရဲ့အပိုင်းကိုပြောပြတာကိုတန်တန်မှာအေးချမ်းခြင်းတဲ့သူတယောက်က "तू ကကိုထက်သာသွားပြီ။ကိုကဒီနေရာမှာရမှာဖြစ်မယ်။ကိုနေရာကို तू ဝင်လာမှာဆိုလို့ဂုံးတိုက်စကားဖြင့်တော်လကောက်။တခြားသောပရိယေတွေမာယာတွေကောက်ကျင်မှုတွေနဲ့တော်လကောက်။ဖျက်ဆီးခြင်းတဲ့စိတ်ပေါ်လာပြီဆိုရင်သူများကိုဖျက်ဆီးလိုတဲ့စိတ်ပြာပါဒဟာငရဲသွားစေတယ်အခုအဲ့ဒီပြာပါဒစိတ်ကြီးအာမဖြစ်လာပြီပြာပါဒစိတ်ဆိုတာလေဒေါသတစ်မျိုးပဲနံတရားသာဖြစ်တယ်ဖြစ်ပြီးရင်ပြတ်တက်တယ်မမြဲလေစွာတကားသူတစ်ပါးကိုဖြစ်စည်းလို့စိတ်သည်မမြဲလေစွာတကားပြာပါဒသည်မမြဲလေစွာတကားလို့မမြဲခြင်းကိုထက်ခါထက်ခါဆင်ခြင်းပေးရင်ကုတ္တန်တံမှာအကုတ္တအကျိုးပေးစေမဲ့သေးရင်အပေကြစေမဲ့စိတ်ပျောက်သွားပြီတော့မမြဲခြင်းကိုမြင်တဲ့ဉာဏ်အစာထိုးဝင်ရောက်လာလိမ့်မယ်အဲ့ဒီတော့ချက်ချင်းအေးသွားလိမ့်မယ်အဲ့ဒီလိုသူတစ်ပါးကိုမနာလိုစိတ်ဖြက်လိုဖြက်စီးလှုပ်လိုစိတ်ပေါ်နေတဲ့အချိန်မှာကိုယ့်ကိုယ်ကိုယ်သာအာယုံပြုတ်ပြေတော့ကိုယ့်အလုပ်ကိုကိုယ်လုပ်မယ်ဆိုအလုပ်ပြီးမယ်ကိုယ့်လမ်းကိုကိုယ်ဆက်လျှောက်မယ်ဆိုရင်ခရီးရောက်မယ်ကိုယ့်ကိုယ်ကိုယ်သာတနေ့တစ်တနေ့ပေါ်ပြီးတော့အရေးချင်းပြည့်အောင်စူးစမ်းရင်းဖြင့်ကြောင်ရဲစိတ်ဖြင့်နေနိုင်အောင်စူးစမ်းရမယ်ပေါ်လာတဲ့စိတ်ကြမ်းကြီးဖြစ်တဲ့ဗျာပါဒကိုလည်းဗျာပါဒသည်နန္တရတာဖြစ်သည်မမြဲပေဗျာပါဒသည်နန္တရတာဖြစ်သည်မမြဲပေလို့အဲ့ဒီလိုဆင်ခြင်လိုက်ပြီးတော့ယုံနံခွဲခြင်းတဲ့ဆိုရင်လည်းအခုဗျာပါဒစိတ်ဖြစ်နေခြင်းဟာကိုမုံတော်သူဆိုတဲ့ယုတ်အာယုံကိုအာယုံပြုပြီးတော့ဖြစ်နေတာကိုအာယုံပြုထားသောအရာဒီလည်းပဲယုတ်တရားဖြစ်တယ်သူ့ကိုမြင်နေရတဲ့မျက်စိသို့မဟုတ်သူ့အတန်ကိုကြားနေရတဲ့နားသူ့သတင်းကိုကြားနေရတဲ့နားဒီယုတ်တရားဖြစ်တယ်အဲ့ဒီအာယုံယုတ်ဝိတ္ထုယုတ်တို့ကိုအကြောင်းပြုပြီးတော့အခုသူတစ်ပါးကိုဖြက်စည်းလိုတဲ့ဗျာပါဒစိတ်ဖြစ်နေတယ်အဲ့ဓာတွေကိုအာယုံပြုပြီးတော့အာယုံသိစိတ်ဖြစ်တယ်အာယုံကိုလက်ခံလိုက်တယ်အာယုံကိုဆုံးဖြတ်လိုက်တယ်အာယုံကိုစုံစမ်းတယ်ဆုံးဖြတ်လိုက်ပြီးတဲ့အချိန်မှာဖြက်စီးပြစ်မယ်ဖြက်စီးပြစ်မယ်ဆိုပြီးဒေါသစောတွေစောလာတယ်အဲ့ဒီဒေါသစောမစောစေနဲ့တော့တိတဲ့အချိန်မှာပဲအကုသို့မဖြစ်ရအောင်လို့တိပြီးချုပ်တယ်တိပြီးချုပ်တယ်လို့သူ့ကိုမြင်ရတဲ့အခါမှာမြင်သိစိတ်ချုပ်ပြီးမြင်သိစိတ်ချုပ်ပြီးလို့အမြဲချင်းကိုဆင်ခြင်ရင်းဖြင့်တော်လကောင်ဖြစ်သွားတဲ့အကုသို့ကိုလည်းတကယ်လို့မထိန်နိုင်လို့ဖြစ်ပြီးဆိုရင်လည်းဗျာပါဒသည်မမြဲပေဗျာပါဒသည်မမြဲပေလို့ထက်ခါထက်ခါဆင်ကျင်သောအားဖြင့်စိတ်ကဖြူစင်ပြီးတော့ကုသိုလ်လမ်းကြောင်းပေါ်ပြန်ရောက်တယ်ကိုကိုကိုကယ်လိုက်နိုင်ပြီအဲ့ဒီလိုအကုသို့ဖြစ်မဲ့နေရာမှာကုသိုလ်ကိုပြန်ရောက်အောင်လို့မမြဲခြင်းဆင်ကျင်ပြီးတော့သာကယ်လို့ရလိမ့်မယ် Nowတပတ်သူကကိုကိုမြောက်ပင်ပြောတယ်အနာကမြောက်ပေးတဲ့သူတွေရှိလို့တော့လကောင်းကို့မှာကြိုးစားမှုရလက်ကြောင့်ပြေစုံနေရွေ့တော့လကောင်းမာနထောင်တက်တယ်မာနနဲ့လူတကာကိုမတူသလိုမတန်သလိုဆက်ဆံတယ်မာနနဲ့ယေရှုရှင်တွေကိုပြန်ပြီးတော့စော်ကားတယ်ယေရှုကိုမတိတက်ယေရှုကိုခြေဖြတ်မာနတထောင်ထောင်နဲ့ဖြစ်နေတဲ့လူတွေကိုပြောရမယ်ဆိုရင်မာနကြောင့်လူနဲ့နိဗ္ဗာန်သုံးတန်သောချမ်းသာကိုမရဘူးမာနကြောင့်အပင်ငရဲကိုသာကြစေတယ်အဲ့ဒီမာနထောင်နေလို့ရောလောကကြီးမှာကိုကတာပြီးတော့ပေါ်လွင်လာသလားကိုမာနတွေထောင်ပြီးသူတစ်ပါးကိုနှိမ့်ချဆက်ဆံတော့ရောနှိမ့်ချဆက်ဆံခံရတဲ့သူကတကယ်ကိုနှိမ့်ချသွားသလားကိုမာနတထောင်ထောင်အမောက်တထောင်ထောင်နဲ့လှုပ်ပြနေတော့လူတွေချစ်သွားသလားမာနတွေကြီးပြနေတော့နတ်တွေကကောချစ်ကုန်သလားအဲ့ဒီမာနတွေကြီးနေတဲ့အတွက်ကြောင့်သောတာပတ္တိမဉ္ဇဉ်ကိုရသလားမာနကြီးပြီးတော့ရှိတာတွေနဲ့
မောင်မာဂုံယူနေတဲ့သူတယောက်ကိုနတ်တွေကစောင့်ရှောက်သလားထောင်လွှားနေတဲ့မာနနဲ့လူချမ်းသာနတ်ချမ်းသာနိဗ္ဗာန်ချမ်းသာအတွက်အကြောင်းအထောက်အပံ့ဖြစ်စေသလားထောင်လွှားနေတဲ့မာနကြောင့်အနည်းအနာကလူတွေရှိနေတဲ့လူတွေရဲ့မေတ္တာကိုရသလားစဉ်းစားကြည့်ပေါ့မာနထောင်နေတဲ့အတွက်ကြောင့်လူမုန်းတာပဲအဖတ်တင်တယ်မပြည့်တဲ့အိုပေါင်းပင်ခတ်နေသလိုမျိုးပညာရှိတွေသုံးသပ်ကြတယ်မာနကြီးတဲ့ပုဂ္ဂိုလ်မျိုးကိုလူလဲရှောင်တယ်နတ်လဲရှောင်တယ်အဲ့ဒါကိုအကျိုးရှိမယ်ထင်ပြီးတော့တလွဲစပင်ကောင်းပြီးတော့အမားကိုအမှန်ထင်ပြီးမာနကြီးနေရတာကိုမှအဟုတ်ထင်ရင်တော့သိရင်ငရဲကြမယ်ဒါကမာနကြီးတဲ့သူဘက်ကိုပြောတာဒီဘက်ကကိုကတရားနဲ့အေးချမ်းကျင်တဲ့သူဘက်ကိုပြောရမယ်ဆိုရင်မာနစိတ်ဝင်လာလိုက်တယ်ဘာကိုကြည့်ပြီးမာနစိတ်ဖြစ်တာလဲကိုမှရှိတဲ့ပိုင်ဆိုင်မှုတစ်ခုခုကိုအာယုံပြုပြီးတော့ဖြစ်တာကိုအာယုံပြုတာကိုရဲ့ပိုက်ဆံတွေဖြစ်ခြင်းဖြစ်မယ်ကိုရဲ့ရုပ်ရည်ဖြစ်ခြင်းဖြစ်မယ်ကိုရဲ့အသက်အရွယ်ငယ်ရွယ်မှုဖြစ်ခြင်းဖြစ်မယ်အဲ့ဒီလိုရုပ်အာယုံတစ်ခုခုကိုအာယုံပြုလိုက်ပြီးတော့အာယုံသိစိတ်ဖြစ်တယ်အာယုံကိုလက်ခံလိုက်တယ်ငါမှာဘလောက်ရှိတယ်ငါဘလောက်ပိုင်ဆိုင်တယ်ငါဘလောက်စွမ်းနိုင်တယ်အဲ့ဒီလိုနဲ့အာယုံကိုစုံစမ်းအာယုံကိုဆုံးဖြတ်လိုက်ပြီးတော့ငါဟဲ့ဆိုပြီးတော့မာနဇောတွေစောတယ်မာနဆိုတဲ့သဘောတရားဟာလောဘစိတ်နဲ့ရှင်လာလောဘစိတ်နဲ့ရှင်ရင်လောဘတွေဖြစ်လာပြီးဆိုရင်ဒိဋ္ဌိနဲ့ရှင်ရင်ရှင်မရှင်ရင်မာနနဲ့ရှင်တယ်အဲ့တော့မာနကြီးတယ်ဆိုတာဟာလောဘစိတ်တွေတက်မတ်စိတ်တစ်ခုခုနဲ့ကိုယ့်ရဲ့ပိုင်ဆိုင်မှုတွေကိုမမောစိတ်တစ်ခုခုနဲ့မာနထောင်နေတာအဲ့တော့လောဘဇောတွေစောနေတယ်အဲ့ဒီလောဘဇောတွေမှာမာနရှင်နေတယ်ဒီတော့အကုသိုလ်တွေသာဖြစ်နေတာဒါကြောင့်မာနနည်းနည်းဝင်လာပြီးကိုယ့်ကိုယ်ကိုဟုတ်လာကြည့်ရဲ့တရားအားထုတ်တာလဲငါတော်တော်ညံကောင်းတာပဲငါတော်တော်တရားရှုနိုင်တာပဲငါတရားကိုအကြာကြီးထိုင်နိုင်တာပဲ ਨੇ အဲ့ဒီလိုကိုယ့်ရဲ့လုံနိုင်စွမ်းကိုအာယုံပြုပြီးတော့လေမာနဝင်တယ်အဲ့ဒီမာနဝင်ရင်တရားမတက်တော့ဘူးအမြဲချင်းကိုမြင်နေမှသာတရားဆက်တက်မှာဖြစ်တဲ့အတွက်ကြောင့်မာနဖြစ်တယ်မာနဖြစ်တယ်မာနဖြစ်တယ်လို့ရှုပေးလိုက်ရတယ်မာနသည်နံတရားသာဖြစ်၍ဖြစ်ပြီးပြတ်တတ်တယ်အမြဲသောတရားသာဖြစ်တယ်လို့အကြိမ်ကြိမ်ဆင်ခြင်ပေးရတယ်မာနသည်ဖြစ်ပြီးပြတ်တဲ့အတွက်ကြောင့်မမြဲပေမာနသည်ဖြစ်ပြီးပြတ်တဲ့အတွက်ကြောင့်မမြဲပေလို့ချိန်ဖန်များစွာဆင်ခြင်လိုက်ရင်မာနပြုတ်သွားပြီးတော့အမြဲချင်းမြင်တဲ့အနိစ္စအနုပဒနာဉာဏ်ဉာဏ်စိတ်သာပြန်ပြီးတော့ပေါ်လာပြီးအေးချမ်းသွားလိမ့်မယ်။ဒါကြောင့်မာနစိတ်နဲ့လောင်ကျွမ်းနေတဲ့အခါမာနဖြစ်တယ်မာနဖြစ်တယ်မာနဖြစ်တယ်လို့ဆင်ခြင်ပေးပြီးတော့မမြဲချင်းမြင်တဲ့အခါမာနသည်မမြဲပေမာနသည်မမြဲပေမာနသည်မမြဲပေလို့ဆင်ကျင်သောအဖြစ်မာနတည်းဟူသောကိလေသာကင်းစင်၍ကိလေသာဆင်ကျသောနှလုံးသားကိုရမယ်အေးချမ်းမှုကိုခံစားရမယ်သေလွန်တဲ့အခါလဲလူနဲ့နိဗ္ဗာန်သုံးတန်သောချမ်းသာကိုရစေတယ်အဲ့ဒီလိုကိုယ့်ကိုယ်ကိုကိုယ်စိတ်ကိုကိုကြည့်ကိုယ်စိတ်ကိုကိုဆေးပြီးတော့ကုသိုလ်သောစောနိုင်အောင်အမြဲချင်းဆင်ရဲချင်းအဆိုးမရခြင်းတို့ကိုသာဆင်ကျင်နိုင်တဲ့ဆင်ကျင်ဉာဏ်ဒီဟူသောကုသိုလ်ဇောတွေသာစောနိုင်အောင်ဉာဏ်ရှင်တဲ့ကုသိုလ်စိတ်တွေသာဖြစ်အောင်ကိုကိုကိုဆောင်ရှောက်ပါတယ်။နောက်ဂျေဇုကန့်တတ်တဲ့သူဂျေဇုကန့်တတ်တဲ့သူတွေ ਨੇ ပတ်သက်ပြီးပြောရမယ်ဆိုရင်အတ္တကြီးလွန်လို့ဖြစ်ကြတာ။စားတော့ကစားပြီးတော့ထမင်းတလုံးဂျေဇုမသိပြန်ကန်တယ်။သူကြွေးကျင်လို့ကြွေးတာသူကြွေးခွင့်ရှိတာပဲ။သူကြွေးဖို့တာဝန်ရှိတာပဲမွေးထားတာကြွေးပေါ့ခိုင်းရင်ကြွေးပေါ့ဆိုပြီးတော့စားထားတဲ့ထမင်းတွေကိုတံပိုးမထားသလိုထမင်းကြွေးတဲ့သူကိုလည်းတံပိုးမထားပဲကြွေးသောလက်ကိုပြန်ကိုက်တတ်တဲ့လူစားမျိုးကတတ်တတ်ရှိတယ်သူတစ်ပါးကျေးဇူးကိုခြေဖြတ်တတ်တဲ့မက္ခဆိုတဲ့သဘောနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်အဲ့ဒီလိုကျေးဇူးခြေဖြတ်တတ်တဲ့သူကိုမက္ခီလို့ခေါ်တယ်ကျေးဇူးချေပြခြင်းဟာသူရုပ်တို့ရဲ့အကျင့်သာဖြစ်တယ်။အဲဒီလိုစားထားပြီးယူထားပြီးတော့သူတစ်ပါးပစ္စည်းအလကားယူသူတစ်ပါးအကူအညီအလကားယူ
ယူထားပြီးတော့အဲဂျေဇုတင်စရာမလိုပါဘူးဆိုတဲ့စိတ်ထားနဲ့နေပြီးတော့ပျော်သလားလို့မေးချင်တယ်သူများကိုဂျေဇုမတင်ဘဲနဲ့အလကားအချောင်လိုချင်တဲ့စိတ်နဲ့ယူချင်တာတွေယူထားပြီးတော့ကျဉ်တ်နေသလားလို့မေးရမယ်ကို့လှုပ်အားကဘာမှမပါဘဲအချောင်လိုချင်စိတ်နဲ့တောင်စားအချောင်လိုချင်စိတ်နဲ့တောင်ယူအချောင်လိုချင်စိတ်နဲ့ရသမျှအကုန်ယူယူပြီးသွားရင်ကန်ထားခဲ့တဲ့ဘဝမျိုးမှာနေရတာပျော်သလားစားကြင်တာတွေစားယူကြင်တာတွေယူစားတယ်လို့ယူတယ်လို့ပေးတဲ့သူရဲ့ခံစားချက်ကိုကိုချင်းမစားဘဲနဲ့ကို့အတွက်သာကိုကြည့်နေရတာကျင့်တ်သလားလို့မေးချင်တယ်ကျင့်တ်လို့လုပ်ခဲ့တဲ့ဆိုရင်လေသူများရဲ့အကျွေးဆိုတာဒီဘဝဆက်ရင်ဆက်မဆက်ရင်တန်တရာအဆက်ဆက်ပြန်ဆက်ရတာဖြစ်တဲ့အတွက်ကြောင့်အဲ့ဒီကျေးဇူးတွေကိုပြန်ဆိုင်ပြီးတော့ဆင်းရဲနဲ့ကြုံရမယ်ဒီဘဝအချောင်ယူထားရင်နောက်ဘဝပြန်ပေးရမယ်အလကားရတယ်ဆိုတဲ့ပစ္စည်းဘာမှမရှိဘူးအခုအညီလဲအလကားဆိုတာမရှိဘူးထမင်းလဲအလကားဆိုတာမရှိဘူးသူစေတနာရှိလို့ကြွေးလိုက်တယ်ဆိုပေမဲ့ထမင်းကြွေးဟာထမင်းကြွေးပဲသူစေတနာရှိလို့တရားလေးတထောင်လေးပဲပေးလိုက်တယ်ဆိုပေမဲ့တရားဟာလဲတရားဘူအကြွေးပဲတထောင်ဟာလဲတထောင်ဘူအကြွေးပဲထိုက်တန်သောအရာကိုထိုက်တန်သောပေးဆက်မှုပေးပြီးမှသာယူအလုတ်ကြွေးမတင်စေနဲ့ထမင်းကြွေးမတင်စေနဲ့ငွေကြွေးမတင်စေနဲ့အကူအညီကြွေးမတင်စေနဲ့ဘာအကြွေးမှမတင်စေနဲ့ဘာကိုမှအလကားမယူခြင်းနဲ့ယူပြီးလို့ပျော်နေတယ်ဆိုရင်တော့ဆက်ရင်လဲပျော်ပျော်သာပြန်ဆက်ရလိမ့်မယ်ဆက်တဲ့အချိန်ကြတော့မှရှုံမဲ့နေလို့မရဘူးဒီဘဝမှာမဆက်ချင်လို့ရှောင်နိုင်ပေမဲ့လို့နောက်ဘဝမှာလိုက်လာမှာပဲယဟန္တာဖြစ်သည့်အထိဝိကျွေးဆိုတာဆက်ရတယ်ယဟန္တာဖြစ်တဲ့ဘဝအထိအကျွေးဆိုတာလိုက်တယ်ခန္ဓာဝတ်အကုန်လုံးပြတ်တော်မှသာဒီဝိကျွေးတွေအကုန်လုံးကုန်ရတာဒါကြောင့်အကျွေးတင်းနေတာကိုမတိကြိုးကြုံပြုယေရှုကံစောကားတက်တဲ့သူတွေအတွက်ကိုပြောပြသလိုတရားနဲ့အေးကျင်တဲ့သူရဲ့တန်တံမှာလဲမက္ခဆိုတဲ့သူတစ်ပါးကျေးဇူးကိုမတိကြိုးကြံပြုစောကားတက်တဲ့အကျင့်ကိုမှရှိပြီဆိုရင်ကျေးဇူးမတိတက်ခြင်းဟာလည်းပဲဒါကိုယ်စိတ်မှာအတ္တကြီးလို့ပဲလောဘကြီးလို့ပဲဒါအတ္တစိတ်တွေဖြစ်နေတာလောဘစိတ်တွေဖြစ်နေတာဒီလောဘစောတွေကြောင့်ငါပဲစားကျင်တယ်ငါပဲယူကျင်တယ်ဆိုတဲ့စိတ်တွေနဲ့ပေးတဲ့သူကိုကျေးဇူးမတင်ဖြစ်နေတာဖြစ်တဲ့အတွက်အခုဖြစ်နေတာဟာဒိဋ္ဌိနဲ့ရှင်သောလောဘစိတ်ပဲအကြောင်းအကျိုးအကောင်းအဆိုးမသိဘဲနဲ့ကိုယ်အကျိုးသာကိုယ်သိတတ်တဲ့အတ္တကျိုးကြည်သောအတ္တဒိဋ္ဌိငါဆွဲဆွဲလွန်းသောတက္ကာယဒိဋ္ဌိအဲ့ဒီဒိဋ္ဌိနဲ့ရှင်တာဟာလောဘစိတ်ပဲဒိဋ္ဌိစိတ်ဖြစ်နေတယ်ဆိုတာလောဘစိတ်ဖြစ်နေတာပဲဒိဋ္ဌိနဲ့ရှင်သောလောဘစိတ်တွေဖြစ်နေတဲ့အတွက်ကုသိုလ်မဟုတ်ဘူးဒါကြောင့်ယေရှုကံစိတ်နဲ့ယေရှုမတိတတ်သောမတိခြင်းတရားတွေဖြစ်လာပြီကိုယ်အကျိုးသာကိုကြည့်တဲ့အတ္တစိတ်တွေများလာပြီဆိုရင်အတ္တစိတ်တွေမမြဲပေအတ္တစိတ်တွေမမြဲပေကိုကျိုးကြည့်စိတ်တွေမမြဲပေကိုကျိုးကြည့်စိတ်တွေမမြဲပေလို့အပန်းပန်းဆင်ခြင်သောအဖြစ်ကိုယ်တန်တန်မှရှိနေသောကြမ်းတမ်းတဲ့အတ္တစိတ်ကျေးဇူးကံတတဲ့အတ္တစိတ်အဲ့ဒီစိတ်တွေကိုခြေဖြတ်နိုင်ပြီးတော့အမြဲချင်းမြင်တဲ့ဉာဏ်ရောက်ရှိလာပြီးတော့အေးချမ်းသွားလိမ့်မယ်။ဒါကြောင့်လောကတဘာဝအရာအာယုံတွေရှိတဲ့အတွက်ကြောင့်စိတ်တွေဖြစ်တဲ့အချိန်မှာကုသိုလ်စိတ်တွေမဖြစ်ဘဲအကုသိုလ်စိတ်တွေဖြစ်နေတာကိုလက်မခံပါနဲ့။အကုသိုလ်ဆိုရင်လက်မခံရဘူး။ကုသိုလ်ဆိုရင်ပွားပေးရတယ်။စိတ်တွေအမြဲတမ်းကုသိုလ်နဲ့နှူးညံ့နေအောင်မြတ်တာများများပွေပေးပွားပေးပါကရုဏာများများပွား၍တနာပေးပါကိုခြင်းစာပေးပါမုဒိတာများများပွားပေးပြီးတော့ဝမ်းမြောက်ဝမ်းသာစိတ်နဲ့နေပေးပါဥပိ္ပခာများများပွားပေးပြီးတော့သူတစ်ပါးကိုယ်ကိုထိခိုက်စော်ကားရင်လဲမတိကြိုးကြွပြုနိုင်တဲ့စိတ်နဲ့နေပေးပြီးဘယ်အရာမဆိုကြုံတွေ့ရတဲ့အရာကောင်းတည်ပဲဖြစ်ဖြစ်ဆိုးတည်ပဲဖြစ်ဖြစ်အမြဲလေစွာတကားကောင်းတည်ပဲဖြစ်ဖြစ်ဆိုးတည်ပဲဖြစ်ဖြစ်ခဏဖြစ်ခဏပြတ်ကြာကြာမတီးတဲ့အတွက်ကြောင့်ဆင်းရဲလေစွာတကားကောင်းတည်ပဲဖြစ်ဖြစ်ဆိုးတည်ပဲဖြစ်ဖြစ်
ajang jang da phin ne de ajo ta ya rwe phit de atwa jang aso me ya le swa da ka lo lakana ye thong ba tin ja bi nyan a myin de pwin lin ga phin e ngain do na long da rwe pain san nai ba se lo su taung pe ba de ta ya na du a paung e chan do na long da phin e chan do naiban go myan maw pyu nai ja ba se kong da de